ปาร์มาโรว่าจม้ามาเปียวบูโลลงดีดาเนาะだแม้มาเปียวมาปีมาตีมามีมาทุมาถั่วสุดโลမျိုးบ่ရှင်တို့จม้าเปียวออกมั้ยရှင်တို့မဟုတ်ရှင်းเปียวออกมั้ยရှင်းก็เปียวออกมั้ยบ่ตู่เลยสอกกุกกุตีเนาะจม้าหนอมมาตัดฉินเอาบูရှင်หนอมเลยจม้ามาตีกูใส่แลมวยซาวเนาะจม้าโลกะญะมาซักกะญะมายกสิโซโลရှင်ดิโหบูโลเปียวมาเลยตองกะดิตึกพี่ดอมไม่จีบูจีเลยだแม้ရှင်းก็จม้าไม่ตีบูเนาะရှင်ก็เบคุเนี่ยมวยพွားละเลยเมนตาเลยจม้าไ
Facebook ni tong de ba lai di phou wa la bi lo si jama lo oga ba thai chi ni ya ma la ha ba ma ma lo ba la ko chit ta anu pinya ko ba ta ko ko phone na ko tin ja le chi chin chi ma chi chin jaw ba ba shin ba ma tu mya ko sao tu lo myaw tu lo pyaw ja ma lo bu shin pyaw de phu phu thwe ko ba lai follower le mya de friend le mya de ma na lo phit wo de shin ma na lo phit lo pyaw kaung ya le aku shin ma na lo phit lo pyaw ni da tu ma ma ho shin jama lo phone ne video ha ba le lout de tu de tiktok le soe de tu ba akon lo wo shin a pauk khat bi pyaw da a mya shin wo se da nae daw ne de de jama a lo ba pyaw chin de ti la da shin a lo ma ho bu naw tu mya ba ba lo lo shin pyaw ja ma lo bu shin pyaw de so ka ya da shin tu mya ma na lo phit lo pyaw da no patwa jama ma pyaw u ti la ko ha ko dai le ha ba lout de shin shin ti chin ma ti me jama o no jama jama a pe de tu no sa yaw ma ka lo a yaw de sa phit yaw de sa ma ka lo ta yaw phit jama lo lout ni ma bae shin pyaw de saka de ya a yan ko ti ya lo lo jama ma khan nai de jama pyaw da no sait ma soun de sait so la le pe dai ba ma ma ta nai bu ba ba la လူများကိုဟိုဟောင်ဒီဟောင်မဟောင်နဲ့เนาะသူများမျက်ခြေကိုမြင်နဲ့ကိုမျက်ခြေကိုကိုကြည့်အမှုပညာချစ်တယ်ဆိုเนาะအမှုပညာချစ်တယ်ဆိုရှင်လောက်တဲ့အမှုပညာပဲရှင်ချစ်လို့မရဘူးတပတ်ပါလားသူများလည်းအမှုပညာလုပ်လဲရှင်ကမုဒိတာပွားနိုင်ရမှာအခုကရှင်ကမုဒိတာပွားဖို့နေနေတာတာသူများကိုရှောက်ပြောနေတာရှင်ဒီလိုပြောလို့ရှင်ဘယ်သူမှအောင်ပေးဘူးเนาะရှင်ကမင်းသားဆိုတာကျွန်မကလည်းအခုမှမြင်ဘူးလားเนาะတပတ်ပေါက်လားဘယ်အချိန်နေဘယ်ခုနှစ်ကရိုက်ထားပြီးတော့ခုလိုအချိန်မှာဘာထွက်လာပြီးပြောလဲကျွန်မလည်းမသိဘူးเนาะစိတ်ညစ်နေတယ်เนาะကိုရိုနာဘာလို့ဖြစ်လို့စိတ်ဆင်းရတဲ့ကြားလဲရှင်ကတမျိုးဘာလို့ချင်လို့လဲအခုမှဘယ်ထဲကထွက်လာပြီးဘာတွေဖြစ်ချင်းလို့လဲပြောရတဲ့အလွန်ဖြစ်အောင်မယ်ဒီကဒါပေမဲ့ကိုရီးယားမခံနိုင်ပါဘူးသူများတွေမပြောချင်းနေကိုတော့ပြောမှာပဲဘာဖြစ်လို့ပြောရလဲဆိုလို့ချင်းကိုကိုတိုင်းလည်းဟာသားတွေတင်နေတယ်ဖုန်းနဲ့ပဲလုပ်တယ်ဖုန်းနဲ့လုပ်တော့ဘာလို့တာလဲသူများတို့ချော့ပြနေတာမဟုတ်ဘူးလှန်ပြနေတာမဟုတ်ဘူးကိုရဲ့အမှုပညာကိုယ့်ဟာကိုတင်ပြနေတာဒါကိုအားပေးတဲ့သူရှိလို့ကိုရီးယားထက်လုပ်တာရှင်တော်မရှိလို့အားပေးတဲ့သူမရှိလို့ရှင်ဘာမှသွားနေပြီးတော့ဘယ်ကနေပြန်လာပြီးတော့ခုမှလာပြီးဘာလာထွက်လဲမသိဘူးစင်းစားလေစွတောင်းလေအုံနောက်ရှိတာပဲချော့ကီးစော့ကားပြီးတော့ကြီးရလားထမော်ကင်းတွေစော့ကားပြီးတော့ကြီးရလားပြောရှိတာဟာဒီပါဇက်ကြီးကစိုးတယ်လို့ရှင်ကပြောအောင်မယ်စိုးတယ်မတတ်နိုင်ဘူးမလေးနော်ကျမတို့ဟာဘာပဲလှုပ်လှုပ်နော်ကျမမှမဟုတ်ဘူးနော်မြန်မာနိုင်ငံမှာတနိုင်ငံလောက်ဖုန်းသွင်းပြီးတော့ကိုယ့်ရဲ့အမှုပညာကိုတင်ပြနေတာအများကြီးရှိတယ်ဒါကိုလူအများစုကချစ်လို့တနာလို့နော်အဲ့ဒါကိုအတိမတ်ပြုတ်ပေးတာဒါကိုရှင်ကမနာလို့ဖြစ်နေစရာမလိုဘူးရှင်ကလူကြီးရပြီဘယ်နဲ့ရှောမလဲဘယ်နဲ့ပတ်ကေမလဲဆိုတာမပြောနိုင်ဘူးအဲ့ဒါဆိုရှင်ကကျမတို့အဲ့လိုပြောစရာမလိုဘူးရှင်ကကောင်းမှုကုသိုလ်လုပ်ပြီးသူများကိုမုဒိတာပွားရမယ်လူကြီးတယောက်နေနဲ့ရှင်ပြောတဲ့စကားရှစ်တယောက်တည်းပဲမဟုတ်ဘူးအများအကုန်လုံးကြည့်မှာသဘောပေါက်လားရှင်ကဆဲခံရမှာမကြောက်ဘူးဆဲခံရမှာမကြောက်ဘူးဟုတ်တယ်လေရှင်ကသူများလေးဆဲမှာမြန်မာနိုင်ငံမှာလည်းသိရတိုင်းပဲသူများလေးဆဲဆိုမှာနာမည်ကထွက်လာတာဘာလဲရှင်အဲ့လိုဖြစ်ချင်တာလားရှင်စဉ်းစားနေတဲ့ဒီမိုကရေစီခက်တဲ့အများပြောင်းလဲနေပြီနော်ခက်တဲ့အများလည်းပြောင်းလို့ရှင်ကအသက်ကြီးပြီးခောက်လို့ရပြီအော်ကိတ်လို့ရပြီအိတ်လို့ရပြီမလေးကျမပြောရတဲ့အလွန်ဖြစ်အောင်ပဲမပြောချင်ဘူးဒါပေမဲ့ရှင်လှုပ်လို့ကျမတို့ကပြောရတာသဘောပေါက်တယ်နော်ဟိုအရင်တော့လိုမျိုးလေတောကားလည်းမရိုက်တော့ဘူးတောကားရိုက်တော့အဖြစ်ပြောလို့မဟုတ်ဘူးနော်ဘာကားရဲ့ဘာမှမပြောဘူးရှင်ပြောလို့ကျမတို့ကပြောတာနော်အခုခက်ကဒီမိုကရေစီခက်ကိုကကိုဖုန်းနဲ့ဘာပဲလုပ်လို့ဘယ်လိုပဲတင်တင်နော်ဘာပဲလုပ်လို့လေရှင်ဖုန်းနဲ့သူတို့ပုံပြီးလောက်တာမဟုတ်ဘူးနော်ရှင်ကောင်းလေးရလားအမလေးအာရုံတွေနောက်တယ်နော်စိတ်နောက်ရှာလာမလုပ်နဲ့ဒီအချိန်မှာလာမဟောင်းနဲ့နော်တော်တယ်လင်းလာမဟုတ်ဘူးရှင်ဟောင်းခြင်းနဲ့ဆိုတော်တယ်လင်းလာမလေးညတကောင်ညာ7နိုင်ထိုးမှာတိုက်တလောက်ဟောင်းနော်သဘောပေါက်လားအခုချိန်မှာလာမဟောင်းနဲ့ဘသူမှချက်ကိုထားပြီးတော့ဂဲနဲ့မပြစ်ဘူးသဘောပေါက်လားပြောနေစုံနေရတယ်ဒါပဲအဲ့ဒါပြောပြချင်လို့လာခဲ့တာတိုက်ပြောစင်တာဟုတ်ဘူးအမလေး